ไอ้เราสมัยเนี่ยนำเอาต้องฉาไปแล้วเมสิญาณนี่มาตั้วๆไปตะสั่นชี้ยาเลยง่าอะไรไม่ลบป่านเนี่ยสมัยไม่ชี้วุรู้เสียมาแกๆบลาพี่นี่สิสมัยမျိုးเสียเราไม่ชี้เราสมมันมาชี้นี่เสียเราก็ไม่ชี้นำเอาไม่ပြောหรอกว่าไม่รู้สัวกูฉิโลไปไล่ตาเลยไอ้ไปได้หนูอ่ะแล้วกูฉิโลไปไล่ตาไล่ด้วยหนูอ่ะแล้วกูกูแท้อ่ะหนูเว้ยสัวเลยเลยก็ไม่สวยဒါတွေရှင်းမပြနေတော့တည်မလားအဲ့တော့ခုနကပြောသလိုမလိန်စားမလိန်ကြပါနဲ့လို့ဇာပွင့်ကဒီလိုမျိုးမချိလဲမချိလိန်လဲမလိန်ပါတော့ဇာပွင့်ကငိုတာမရှိဘူးဇာပွင့်ငိုတယ်ဆိုလို့ဇာပွင့်ဖိဆုံးလို့တခါငိုဘူးတယ်ကွာဒါမဲ့ဇာပွင့်အရောက်ကဘာဖြစ်လာလဲဆိုတော့လေအခုနောက်ပိုင်းအသက်ကြီးလာရင်နောက်ပိုင်းမှာဒေါသထွက်လာရင်ကွာစိတ်ရမ်းတူလာရင်အဲ့လိုမင်းရဲ့အော်တိုကျလာကွာတတီစကားလေးရဲ့ပရက်ရှူလေးပေါ့နော်ဇာပွင့်အဲ့မှာဟိုပေါ့ဟိုပါတယ်ပေါ့စကားထဲမှာပါလို့ဇာပွင့်ဒီဒင်နာပွဲလေးကိုတက်တာပါဟုတ်ကရိုက်တာကတော့အဲ့မှာတစ်ဖက်သက်လိုက်ကြတဲ့ကောင်မလေးပေါ့ဇာပွင့်ကရွေးချယ်လို့မရပါဘူးအဲလာခေါ်တဲ့ပုံဇာပွင့်ကအကောင်းဆုံးနဲ့ဟိုကရိုက်တာအကဲ့ဆုံးပြီးလို့ရှိရင်ပုံရမ်းနေကြည့်ထားပါပေးသက်တယ်ပေးသက်တရားဇာပွင့်တို့ရဲ့အချားဆရာမြင်ဆရာတွေလေအဲ့တော့ဆိုတော့ဇာပွင့်ကအမြဲကြည့်ထားတာကိုပြန်ပြီးအသုံးချတာပါအဲ့တော့အသုံးချတဲ့နေရာမှာဟိုကရိုက်တာကိုက်သွားတဲ့ခါကျဇာပွင့်ဒီမှာကတော့တော်တယ်ဆိုတာဒါအဇာပွင့်ရဲ့ဟိုအပေါ့တင်းစရာမြင်စရာတွေကဒီပတ်ဝန်းကျင်မှာရှိရတူပါလားဟုတ်စူးစားပါမယ်လို့ဇာပွင့်ကအများနဲ့ရုပ်ရှင်အတွက်ကိုသူတွတ်တဲ့လူဆိုတော့လေပြင်ဆင်နေစူးစားပါတယ်ရှင်ဟုတ်တော်တော်များများတော့ပုံဆက်ပြီးမေးကြပါမယ်အမှန်တော့ကာလာလေးတစ်ခုမှာပုံဇာပွင့်တို့ကပြောမယ်ဆိုရင်ဟိုမျက်စိနောက်မှာဆိုဇာပွင့်တို့ကမီဒီယာတွေပေါ်တယ်မှာဇာပွင့်တို့ကရှင်နေပါတယ်မလုပ်နေပါတယ်ဒီမင်းစားနေပါရေတောက်နေပါဘယ်တော့မှအနောက်ရှက်ဖြစ်မှာဆိုမတင်ခဲ့ဘူးနော်ဒါမဲ့ခုနပြောသလိုအဲ့ဒီမတင်တာကိုခင်ကောင်းယူပြီးလူတစုอ่ะပေါ့เนาะအဲ့လိုလိန်နေမစင်ညာတည်းကနေဆက်လိုက်ချီရဲ့ပြီးလို့ရှိရင်သူကဘွန်းတော့ဒီကာလမှာဗာယုံတာလဲဆိုခါကျဖုန်းညာဟန်ဆက်တွေပြောင်းတဲ့ခါကျတော့လေဖုန်းနေမရှိတော့ဖုန်းနံပါတ်တွေသူကဘွန်းလာကြည့်တယ်ဇော်ဘွန်းပေးတယ်အဲ့လိုမျိုးတွေအရင်ကပေးမှုတွေပေါ့ဆိုတော့ခုလိုပဲပေါ့เนาะအဲ့တော့ဒါမဲ့ဗာဖြစ်လာလဲဆိုတော့ဇော်ဘွန်းရဲ့အလုပ်လုပ်တဲ့ပတ်ဝန်းကျင်မှာအဲ့လိုချီးပြီးတော့ဇော်ဘွန်းနံပါတ်နဲ့ကိုလိုက်ချီကြတာချီးပြီးတော့ဆိုတော့ကိုကလည်းဇော်ဘွန်းအခက်ခဲဖြစ်နေတယ်ဒီလိုတွေဖြစ်နေတယ်အဲ့ပါဆိုကိုကလည်း9000တသိန်းလောက်ကတော့ပြောစရာမရှိဘူးပြောဆိုပေးလိုက်ကြတယ်ဒါမဲ့ပေးတာတစ်ခါနှစ်ခါသုံးခါလေးခါတော့လူပဲလေကျမလည်းလိုပဲအဆန်လေးပေးပါဆိုတစ်ခါစင်ခါရှိလို့ပေးလိုက်မယ်ကွာနှစ်ခါပေးလိုက်မယ်သုံးခါဆိုစိတ်ကွက်လာပြီလေဆိုတော့ကိုနဲ့တွေ့နေအဆင်မပြေဘူးလားကားတွေရိုက်ရတာဘာညာဆိုတော့အဲ့ချိန်မှဘသူကလာလို့အဲ့လိုမျိုးတွေပေးလိုက်ပါဆိုတော့နာမည်တော့မပြောတော့ဘာလို့ဆိုတော့ကို့ကိုချစ်လို့ပေးလိုက်တာလေအဲ့ပေးတဲ့လူကလည်းကို့ကိုချစ်လို့ပေးလိုက်တာလိုက်ရတဲ့လူကလည်းကို့ကိုထဲရလူပဲဆိုတော့လေလေကျမဆိုရင်ဒါတွေရှင်းမပြနေတော့တည်မလားအဲ့တော့ခုနကပြောသလိုမလိန်စားမလိန်ကြပါနဲ့လို့ဇာပွင့်ကဒီလိုမျိုးမချိလဲမချိလိန်လဲမလိန်ပါတော့အဲ့တော့ခုနကပြောသလိုချစ်တို့နဲ့မဗျူးမီဒီယာတွေဗျူးမယ်ဆိုတာတော့ဗျူးမခံဘူးဟိုဝါပေါ့ကိုတင်လိုက်တာဟုတ်ကဲ့ဝင်းနဲ့ရောက်တယ်အပြင်ကလည်းဟုတ်ကဲ့အဲ့လိုမျိုးတွေအဲ့ဆိုဘလူတွေဘာတွေမှမသိရခါကြတော့လေအဲ့လိုမျိုးမသိလို့အဲ့ကြောင့်ဇာပွင့်ကနောက်ဆိုမလုပ်ကြပါနဲ့ဆိုပြီးမီဒီယာသတိပေးလိုက်တာပါဟုတ်ကဲ့လာပြောကြရင်မငိုပါနဲ့လင်းကိုယ်တိုင်းမြင်ရတယ်ရင်ထဲကမကောင်းလို့ပါအဲ့လိုမျိုးဇာပွင့်ကငိုတာမရှိဘူးဇာပွင့်ငိုရဲဆိုလို့ဇာပွင့်ဖိဆုံးလို့တခါငိုဘူးတယ်ကွာဒါမဲ့ဇာပွင့်အရောက်ကဘာဖြစ်လာလဲဆိုတော့လေအခုနောက်ပိုင်းအသက်ကြီးလာရင်နောက်ပိုင်းမှာဒေါသထွက်လာရင်ကွာစိတ်ရမ်းတူလာရင်အဲ့လိုမင်းရရအော်တိုကျလာကွာသူများကလည်းအဲ့လိုစကားပြောနေရတဲ့ဟိုကျလာတာကွာအဲ့လိုဆိုတော့ဟိုအဲ့ဒါတော့ပြောင်းလဲလာတာပေါ့နော်ယူခံတာအသက်ကြီးလာတော့ပြောင်းလဲပြင်းလို့ဆိုဇာပွင့်ဘလိုပဲဖြစ်ဘာလို့ရှင်းမှဟိုဝမ်းနေခြင်းကိုမပြအောင်ဘာလို့ဆိုဇာပွင့်တို့ဒီသူများကိုပျော်စင်ရှင်အောင်လုပ်ပေးတဲ့အဲလူတွေလို့ကိုယ့်ကိုခံယူထားတဲ့အတွက်ရောက်တဲ့နေအောင်ဇာပွင့်ပြောအောင်နေတယ်အကုန်လုံးသူများမပြောရင်တော့ဆက်စင်းရမှုရှိတော့ထားခဲ့ပြီးတော့အားရှင်းမှအကုန်လုံးဟီးဟားလို့ပြောအောင်နေကြတာပေါ့နော်အဲ့လိုမျိုးပဲနေပါတယ်ဟုတ်ထိခိုက်တယ်ဆိုတာဇာပွင့်ကသူကလေကိုကျင့်တရားကိုယ့်ကိုကောင်းအောင်နေတယ်ကွာဒီလားကိုကျင့်တရားလည်းချစ်တယ်ဇာပွင့်ကိုဖေကအဲ့လိုမျိုးတင်ပေးတာလေသမီးရဲ့ပတ်စံချမ်းသာကိုလည်းလုံနိုင်နေတယ်အကျင့်ဆိုင်တဲ့ချမ်းသာကိုဘူးမှမလုံနိုင်ဘူးအဲ့တော့မလုံသမီးမလုံနိုင်တဲ့အလုပ်ကိုသမီးလုံရမယ်တဲ့မိန်းကလေးဆိုတာတဲ့အဲ့တော့စူးစမ်းရတဲ့သမီးတွေပြီးနေချစ်ဆိုင်တာကောင်းနေဆိုသူကဘုန်းတော်ဒီနေ့တိချင်အင်းဒီအဲ့လိုဖြစ်အောင်လည်းနေတယ်အဲ့လိုဖြစ်အောင်လည်းစူးစမ်းတယ်အဲပြီးတော့သူကဘုန်းတော်ဟိုကိုကိုကိုရက်တည်ရဲကွာအကုန်လုံးလူစုကလောကထဲဆိုတာရှိမှာသူကအမြဲတမ်းနေခံနေအမြဲဟိုလောက်ခဲ့ကိုချင်းတရားကိုထိလာလို့သူကကြောင့်မစောမမခံနိုင်လို့အဲ့လိုမေ့ကြတာအားရနာပါတယ်အဲ့တော့ဇာမွေးအဲ့လောက်ပြတ်သွားမယ်လည်းမထင်ဘူးပေါ့နော်တို့ရှိဇာမွေးအဲ့ချိန်မှာချစ်တယ်ဆိုတာတိလာရတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ဇာမွေး Facebook မှာအဲ့လိုပေါ့နော်အဲဒီမီဒီယာပေါ်မှာဇာမွေးရဲ့အဲတော့ကတွေစစ်စစ်ရဲမှုတွေဘယ်တော့မှတင်ခြင်းမရှိဘူးပြောခြင်းလည်းမရှိဘူးဇာမွေးဝေါ်မှာတော့မတင်ဘူးဇာမွေးဝင်ကြည့်လိုက်ဟိုးအင်ကလေးအခုချိန်ကြီးဝင်ကြည့်လိုက်ဇာမွေးဘာမှအဲ့လိုတင်တာမရှိဘူးဇာမွေးအမြင်မှသာဘယ်လိုပဲတော့ကတွေဖြစ်နေဘယ်လိုစစ်စစ်ရဲမှုတွေဖြစ်နေစေဘယ်လိုပဲရုန်းကန်နေရပါစေဒါမဲ့ဘလော့ဂရန်လို့သတ်မှတ်ပြီးကိုယ့်ကိုဖြည့်ရှင်းတယ်ပေါ့နော်
แต่มาที่ฮาจะเราจะเว้นได้การนาทีเรารู้เดียวไล่เบี้ยวบุญจะมึงมาไม่ใช่มีชีวิตเราจะมีเดียบอกเบี้ยวไล่ชีวิตมาเลยครับชีวิตเดียวก็ยังจะมาเลยจะพูดชีวิตอะไรก็เลยชีวิตนี้จะมาเลยเราสูรุ่ยชีวิตจะพูดเดียวสาวนี้นี้จะเก่าในทัวร์ลาวามีไอ้ตัวจะมึงรู้จะพูดอาเป็นจับบาลูกเจ้าชีเล่เว็บแบบเป็นจับบาเซ่ไม่รู้ชีเล่เซ่เป็นจับบาลูกเขาจะ